ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကိုဝင်ဆောင်မိခင်များအတွက်အဟာရဓာတ်လိုအပ်ချက်ပမာဏတွေနဲ့အတူဘလို့စားစာတွေကိုအလေးထားစားသုံးသင့်လဲဆိုတာနဲ့ပတ်သက်ပြီးပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ကိုဝင်ဆောင်မိခင်တွေအတွက်အဟာရဓာတ်လိုအပ်ချက်ဟာအလွန်များပြတဲ့အတွက်ကိုဝင်ဆောင်မိခင်တွေဟာအဟာရဓာတ်စုံအောင်ဖြည့်တင်းတတ်ဖို့အင်မတန်မှအရေးကြီးပါတယ်အကြောင်းကတော့ကိုဝင်ဆောင်မိခင်တယောက်ရဲ့အဟာရဓာတ်ချို့တက်မှုကမိခင်ရောကလေးအတွက်ပါအသက်အန္တရာယ်ရှိနိုင်လို့ပဲဖြစ်ပါတယ်အထူးသဖြင့်ဆင်းရဲတဲ့နိုင်ငံတွေနဲ့ဖွံ့ဖြိုးတဲ့နိုင်ငံတွေမှာကိုဝင်ဆောင်မိခင်လောင်းတွေဟာပညာဘုဟုသုတအင်မတန်နှဲပါကြတဲ့အတွက်အဟာရဓာတ်ချို့တက်ပြီးတည်ဆုံမှုနှုံမြင်မာကြပါတယ်အဟာရဓာတ်ကိုပြေဝါစွာစားရမယ်ဆိုတာမသိပဲဟိုဟာမစားရဘူးဒီဟာမစားဘူးဆိုတဲ့ကြာဘူးနာဝရှိသူတွေရဲ့ဆရာလုပ်မှုတွေကြောင့်အဟာရဓာတ်ချို့တက်မှုဖြစ်ကြရပါတယ်အဟာရဓာတ်ချို့တက်တဲ့မိခင်တွေကြောင့်မိခင်ရောကလေးပါနှစ်ယောက်လုံးဒုက္ခရောက်တတ်ကြပါတယ်။ကိုဝင်ဆောင်မိခင်ဖြစ်သူဟာအဟာရဓာတ်ချို့တက်တဲ့အတွက်ကိုဝင်ဆောင်နေစဉ်မှာကျန်းမာရွှင်လန်းမှုမရှိဘဲတရှောင်ရှောင်ဖြစ်နေတတ်ပါတယ်။ဒါ့အပြင်ကိုဝင်ပြက်ကျဖို့လည်းလွယ်ပါတယ်။လာမစေခင်လည်းမွေးဖွားရတတ်ပါတယ်။ကလေးမွေးတဲ့အခါမှာလည်းအခက်အခဲရှိနိုင်ပါတယ်။မိရင်းထဲမှာလည်းတည်ဆုံတတ်ပါတယ်။ယောက်ျားဖောင်စီမိန်းမမိနီဆိုတဲ့အတိုင်းအဟာရချို့တက်တဲ့ကိုဝင်ဆောင်တွေအဖို့အသက်အန္တရာယ်နဲ့နီးကပ်လာပါတယ်။ဒါအပြင်အဟာရချို့တဲ့တဲ့မိခင်တွေကနေမွေးဖွားလာတဲ့ကလေးတွေကလည်းဒုက္ခကြီးတတ်ပါတယ်မွေးဖွားမှုဒဏ်ကိုမခံနိုင်တဲ့အတွက်အသေးမွေးခြင်းကိုယ်အလေးချိန်မပြေခြင်းကျန်မာရေးချို့တဲ့ခြင်းလို့ဆိုကလေးအရွယ်ကြောင်းစတတ်တဲ့အရွယ်တွေမှာကာယညာနာဖွံ့ဖြိုးမှုယောနေခြင်းတွေနဲ့ကြုံရတတ်ပါတယ်ဒါအပြင်ကလေးတွေကမွေးပြီး6လလောက်အထိဖွံ့ဖြိုးဖို့အတွက်မိခင်စီကနေအဟာရဓာတ်တွေရယူထားရပါတယ်ဒါပေမဲ့မိခင်ဖြစ်သူကအဟာရဓာတ်ချို့တဲ့နေတော့ကလေးက तू 6 လသားလောက်ထိဖွံ့ဖြိုးဖို့အဟာရဓာတ်တွေမရနိုင်တော့ပါဘူး။ဒါကြောင့်ခြုံကြတတ်ပါလေ။ကိုဝင်ဆောင်မိခင်တည်တည်လွယ်ထားချိန်မှာအထက်ကတည်တည်သားအတွက်အဟာရဓာတ်လိုအပ်ချက်ဟာတသက်မှတ်ထဲမရှိပါဘူး။တည်တည်သားဟာပထမ3လအတွင်းမှာကြီးထွားဖွံ့ဖြိုးမှုတိတ်မရှိပါဘူး။နောက်6လအတွင်းမှာတစ်နေ့တစ်ခြားလှင်မြန်စွာကြီးထွားဖွံ့ဖြိုးလာပါလေ။ဒါကြောင့်ပထမ3လအတွင်းမှာအဟာရဓာတ်လိုအပ်ချက်တိတ်မရှိပါဘူး။အော့အန်တာတွေအစာမစားကျင်တာတွေတော့ဖြစ်တတ်ပါလေ။သုံးလကြောင်ရင်တော့အဟာရဓာတ်ကိုကောင်းကောင်းစပြရမှာဖြစ်ပါတယ်။မိခင်ဖြစ်သူရဲ့အသွေးအသားကနေသတိသားအတွက်ခန္ဓာကိုယ်တည်ဆောက်အောင်မှာဖြစ်သူကလေးမွေးပြီးရင်ကလေးကိုနိုးကြိုတိုက်ကျွေးဖို့လိုအပ်တဲ့အတွက်မိခင်ရဲ့တမျက်တွေဝမ်းပိုက်တွေမှာအစီအပြင်းဖြစ်လဲစုဆောင်းထားဖို့လိုအပ်ပါတယ်။ဒါကြောင့်အဟာရကိုကောင်းစွာမှီပွဲရပါမယ်။တချို့သောမိခင်တွေကကိုယ်ဝန်ရှိစဉ်မှာအစားများများစရင်ဝမယ်ဆိုပြီးအစာလျှော့စားတာမျိုးလုပ်တတ်ကြပါတယ်။တကယ်တော့ကိုယ်ဝန်ရှိစဉ်အစီစုဆောင်းမှုကသဘာဝသာဖြစ်ပြီးကလေးမွေးပြီးနောက်ကလေးကိုနိုးကြိုတိုက်ကျွေးရင်းနဲ့ကလေးနိုးပြတ်တဲ့အချိန်မှာပြန်ပြီးပိန်ကျသွားမှာဖြစ်ပါတယ်။ကိုဝင်ဆောင်စင်မှာအသွေးအသားအသစ်တွေတိဆောက်ရခြင်းကလေးနိုးတိုက်ဖို့အတွက်အစီအပြင်းစုဆောင်းဖို့လိုအပ်ခြင်းတွေကြောင့်အရင်ကစားနေကြထက်ကယ်လိုရီ300လောက်ပိုပြီးစားသုံးရမှာဖြစ်ပါတယ်။အရင်က1500ကယ်လိုရီလောက်စားနေသူဟာကိုဝင်ဆောင်စင်ကာလမှာ1800ကယ်လိုရီလောက်စားပေးရမှာဖြစ်ပါတယ်။ကိုဝင်3လကျော်လို့ကြံတဲ့6လမှာတော့ပရိုတင်းကိုပိုပြီးစားရမှာဖြစ်ပါတယ်။ကလေးတွေအသွေးအသားတွေတည်ဆောက်တာဟာပရိုတင်းတွေပဲဖြစ်ပါတယ်။ဒါကြောင့်အရင်ကစားနေကြတဲ့ပရိုတင်းကိုပိုစားဖို့လိုအပ်ပါတယ်။အသားငါးဥမျိုးမျိုး၊နှိုးနဲ့နှိုးထွက်ပစ္စည်းမျိုးမျိုး၊ပယ်မျိုးမျိုးအစရှိတဲ့ပရိုတင်းတွေကိုနေ့စဉ်5ချက်သားလောက်ပိုပြီးစားပေးရမှာဖြစ်ပါတယ်။ကလေးရဲ့အရိုးတွေတည်ဆောက်ဖို့ကယ်လ်ဆီယမ်ဓာတ်လက်ပိုပြီးလိုအပ်တဲ့အတွက်နေ့စဉ်ကယ်လ်ဆီယမ်1ဂရမ်လောက်ပိုစားပေးရမှာဖြစ်ပါတယ်။ကယ်လ်ဆီယမ်ကျွဲဝတဲ့ငါးသေးသေးလေးတွေ노ပဇွန်စိတ်ဘရိုကိုလီဒန်ဒလွန်ရွက်ပေါက်ပန်းမျိုးစတာတွေကိုစားပေးဖို့လိုအပ်ပါတယ်။တာမန်မျိုးသမီးတွေရဲ့နေ့စဉ်ကယ်လ်ဆီယမ်လိုအပ်ချက်ဟာ900မီလီဂရမ်လောက်ပဲရှိပေမဲ့ကိုဝင်ဆောင်မျိုးသမီးတွေအတွက်ကတော့တာမန်မျိုးသမီးတွေရဲ့နှစ်ဆဖြစ်တဲ့1000မီလီဂရမ်1ဂရမ်လောက်လိုအပ်ပါဖြစ်ပါတယ်။ကိုဝင်ဆောင်မိခင်ရဲ့တန်ဓာတ်လိုအပ်ချက်ကလည်းများပါတယ်။ကလေးရဲ့အသွေးအသားတွေအတွက်တန်ဓာတ်လိုအပ်တယ်လို့ကလေး6လသားအထိဖွံ့ဖြိုးဖို့အတွက်သူ့ရဲ့ခန္ဓာကိုယ်ထဲမှာတန်ဓာတ်စုဆောင်းရမှာဖြစ်တဲ့အတွက်မိခင်ကတန်ဓာတ်ကျွေဝတဲ့အစားအစာတွေကောင်းကောင်းစားပေးရပါမယ်။တန်ဓာတ်လိုအပ်ချက်ကိုအနည်းအောင်အသားနဲ့အသေးတွေစားပြီးဖြည့်ဆည်းပေးနိုင်ပါတယ်။ဒါ့အပြင်အစိမ့်ရင်အရွက်တွေကိုလည်းစားပေးနိုင်ပါတယ်။တန်ဓာတ်လိုအပ်ချက်ဟာအရေးကြီးတဲ့အတွက်အကယ်၍လိုအပ်ချက်များမယ်ဆိုရင်ဆရာဝန်ရဲ့ခွင့်ပြုချက်ရယူပြီးတန်ဓာတ်ပါတဲ့ဆီးတွေကိုတောက်သုံးနိုင်ပါတယ်။ကိုဝင်ဆောင်မိခင်တွေအနေနဲ့ဗီတာမင်ဓာတ်တွေစုံအောင်စားပေးဖို့လိုအပ်တဲ့အပြင်အခြားဗီတာမင်တွေထပ်ပိုပြီးလိုအပ်တဲ့ folic acid ကိုဖြည့်တင်းပေးဖို့လိုအပ်ပါတယ်။ folic acid ကျွေးဝါးတဲ့ကြက်အသဲမပဲအန်ကောဘီစိမ့်တို့မဟုတ် broccoli စတာတွေကိုလည်းစားသုံးပေးရမှာဖြစ်ပါတယ်။
နောက်ဆုံးအနေနဲ့ဖော်ပြပေးလိုတာကတော့ကိုဝင်ဆောင်စင်မှာချင်းချင်းတက်တယ်ဆိုတာမျိုးဖြစ်တတ်ပါတယ်ဒီလိုဖြစ်တာဟာ1 byte ထဲကတည်င်းသားကတောင်းနေခြင်းဖြစ်ပါတယ်အထဲကကလေးလိုအပ်နေတဲ့အရာကိုမိခင်ကချင်းချင်းတက်တတ်ပါတယ်ချင်းချင်းတက်တဲ့အစားအသောက်ကိုစားပေးရပါမယ်အဲ့ဒါဟာစေဝါပဲဖြစ်ပါတယ်မိခင်ရောတည်င်းသားကိုပါကျမ်းမာစေပါတယ်အထက်မှာကျွန်တော်တင်ပြပေးခဲ့တဲ့အစားအစာလေးတွေကိုအလေးထားစားသုံးခြင်းဖြင့်ကိုဝင်ဆောင်မွေမွေများအနေနဲ့မိခင်ရောကလေးပါကြံပါပြီးလှပတဲ့ဘဝတွေပိုင်ဆိုင်နိုင်ကြပါစေကျွန်တော်ရဲ့ channel လေးမှာကျမ်းမာရေးဆိုင်ရာဘဝတုဒ္ဒတာတွေကိုအစဉ်မျှဝေပေးနေတာမို့ like and subscribe လုပ်ပြီးအားပေးကြပါဦးနော်အားလုံးကိုထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ